Kalani Kanani. ကျွန်တော်တို့ကျင်းနေကြံတက်နေကြံတို့ဦးလေကျွန်တော်ကျွေးကျေးကိစ္စစီးပြီးလုံးလုံးချင်းနေအာရရဲ့ငင်းငင်းမှာမှတော့ကိုကြီးအာအုံမီအုံမီကိုကြီးအားသာဆိုရင်မြန်မြန်လေးလာဖို့ပေါ့မှာလာကိုကြီးလာကျွန်တော်လက်ပြားနဲ့ဦးကြီးကျွန်တော်အာမခံကြအပြေးဝပေးတယ်ကိုကြီးကလာပါတန်းတယ်မယူခဲနဲ့တော့ကိုကြီးကျွန်တော်လည်းလက်ပြားနဲ့လာမှာတန်းတယ်မယူတော့ကျွန်တော်ညီကိုလေးလက်ဆွဲနှုတ်ဆက်မယ်တော့ကိုက
ဟုတ်ပြီဟုတ်ပြီဟုတ်တယ်ခင်ဗျားတို့မဟုတ်ကျွန်တော်တို့လက်ချင်းချင်းဒါလေးလုံးချင်းလို့လုံးနေရမှာမဟုတ်အဓိကခင်ဗျားတို့တိုက်နေရမှာမဟုတ်သူတို့ရဲ့စနစ်ကိုတိုက်နေတာသူတို့ရဲ့ဘုခင်ဗျားတို့ရဲ့ခေါင်းပေါက်ပိုင်းနေသူတို့စနစ်တွေလုံးမလိုက်ဘူးတိုက်နေခင်ဗျားတို့မှလည်းဒီသားတို့ဒီကောင်းကြီးကြီးဟုတ်တယ်ခင်ဗျားတို့အဲဒီကတော့ခေါင်းနေတော့ခေါင်းလူတွေလည်းတောင်းအောင်လုပ်နေခ